ရှိသူကဘုရားသခင်ကကျေးဇူးတော်ချီးမွမ်းပါတယ်ကျွန်တော်နာမည်ကတော့ယုံမင်းသူဖြစ်ပါတယ်တခြားဘာသာဝင်ကနေပြီးတော့ယေရှုခရစ်တော်ကိုမိမိရဲ့အသက်ကင်းကပန်ရှင်ရဲ့လက္ခဏာသူဖြစ်ပါတယ်ကျွန်တော်ငယ်စဉ်မှာဒီဘာသာတရားကြောင်းတွေကိုကြားဘူးပါတယ်ကြားခဲ့ဘူးတဲ့ငယ်ချင်းတွေမှာလည်းအဲ့လိုမျိုးစာနောက်ကြောင်းတာရှိတယ်ဒါပေမဲ့ကျွန်တော်စိတ်ဝင်စားခဲ့ဘူးငယ်စဉ်မှာငယ်ချင်းတွေကပြောခဲ့ဘူးတဲ့အဲ့အကြောင်းအရာလေးတွေကိုကိုယ်တိုင်လည်းအော်ခရစ်စမတ်ပွဲတွေမှာသွားပြီးတော့ကြားဆက်တွေပါကြည့်တယ်ဒါပေမဲ့ယုံကြည်မတတ်ဝင်ခဲ့ဘူးဒီလိုနဲ့ပဲကျွန်တော်ကြီးပြင်းလာတယ်ငယ်စဉ်မှာတော့ကျွန်တော်မျက်လုံးဒီပါဝါငါပါဝါရှိရလောက်တဲ့မျက်လုံးအများအားနေတယ်စမ်းစာဖတ်တဲ့အခါမှာဆိုရင်လေကိုစာဖတ်တဲ့အခါတော့ပါတော့ဒီလောက်ထိနော်အဲ့လောက်ထိကက်ကြည့်ရတယ်ကက်ကြည့်ရတဲ့အခါမှာဒီလိုငယ်စဉ်ဘဝတွေကနေပြီးတော့ကျွန်တော်အဲ့လိုမျိုးမျက်လုံးအားနေတဲ့အရာနဲ့ပဲကျွန်တော်ဘဝကိုဖျက်ဆီးခဲ့တယ်။ကြီးပြင်းလာတဲ့အခါမှာညီကိုမွန်မအနေနဲ့ဖွဲခွာပြီးတော့ကိုယ့်ရဲ့ဘဝကိုရုံငန်လှူရှားတယ်။လှူရှားတဲ့အခါမှာလည်းပန်းနိုင်မရှိခဲ့ဘူး။အယူတယောက်လိုပဲပေါ့။အာတောင်ပြေးလိုက်မြောက်ပြေးလိုက်ဒီနေ့အလုပ်ရရင်ဒီနေ့စားလိုက်ဒီနေ့လုံးမရှိရင်ဒီနေ့หนีလိုက်ဘဝတွေကိုဖျက်ဆီးခဲ့ရတယ်။တញ្ញန်တနတ်နဲ့ကျွန်တော်ဘဝကိုဖျက်ဆီးခဲ့ရတဲ့အချိန်အများကြီးရှိပါတယ်။အိဇာမရှိလို့တော့သူများကိုရဆိုင်ဒီမှာထိုးပြီးတော့အိတ်ခဲတဲ့ဘွားကြီးလေးဂျုံခဲ့တယ်။ဘွားကအရန်ခါတိတဲ့အချိန်နေဖြတ်တန်းခဲ့တယ်။ဒီနေ့ဒီမှာရှိရင်နောက်နေ့ဒီမှာမရှိတော့ဘူး။နောက်နေ့ဘုံမှာရှိရင်ဒီဘက်မှာမရှိတော့ဘူး။အဲ့လိုဂျုံညုံတဲ့ခက်ခဲမှုတွေခါတိမှုတွေနဲ့ဘွားကိုကျွန်တော်ရင်ဆိုင်ဂျုံတွေးခဲ့ရဖြစ်တယ်။ငယ်စဉ်တောင်ကြီးကလေးဘွားတွေကဒီအသက်20ကျော်လားဒီကိုကျွန်တော်ခါခါတီတီနဲ့ဘွားကိုကြော်ဖြတ်ခဲ့တယ်အဲ့တော့ဒီယေရှုခရစ်တော်ကိုဘလို့ကျွန်တော်တည်ကျွမ်းလာလဲဆိုရင်ကျွန်တော်ကလာရှုမြို့ကိုရောက်ခဲ့တဲ့အခါမှာအမတယောက်ကနေလို့မောင်လေးအမဆိုင်နေလေးပြက်လို့ပြင်ပေးပါလားလို့ပြောတဲ့အခါမှာဟုတ်ကဲ့အမကျွန်တော်ပြင်ပေးမယ်ဆိုတော့ကျွန်တော်ကဆိုင်ငယ်လေးဆက်နှုတ်ပေးတဲ့အခါမှာကောင်းသွားတော့ကျွန်တော်ကအဆောင်ရှာနေတာအဆောင်ရှာနေရလုတ်လာလုတ်လာ။အော်အဲ့ဒါဆိုရင်အမကလည်းဝိုင်းရှာပေးမယ်ဆိုတော့ तू ကအဆောင်ဝိုင်းရှာပေးတယ်။အဆောင်ရှာတယ်။အဆောင်ရတဲ့ခါမှာကျွန်တော်အလုတ်လုတ်တယ်။လို့ကုံမာဆိုင်မှာအလုတ်လုတ်တယ်အရင်ပင်မနေ။အလုတ်လုတ်တယ်။အဲ့မှာပဲကျွန်တော်အလုတ်ဆက်လုတ်တယ်။ဆက်လုတ်တဲ့ခါမှာတကြံကတ်2016လေးလပိုင်းရောက်လာတဲ့ခါမှာအဲ့အမနေပြီးတော့မောင်လေးရေအမတို့ဖျားเจ้าမှာတင်တန်းလေးတစ်ခုရှိတယ်။လာပြီးတော့ပါဝင်ပါလားအလုတ်ပိတ်ရင်အလုပ်တော့ပိတ်တယ်အမဘာပါဝင်ပေးရမလဲဘယ်လိုလုပ်ရမှာလဲကျွန်တော်တော့ဘာမှမလုပ်တတ်ဘူးနော်ဆိုတော့မဟုတ်ဘူးနင်ပါဝင်ရုံပဲပါဝင်ပါဆိုတော့ငါလာဖော်မယ်ဆိုလို့ပြောတဲ့ခါမှာကျွန်တော်ဆက်နေနေမှာဖခင်เจ้าရောက်သွားတယ်ညနေဘက်မှာကျွန်တော်ကိုအေးဝင်ကြီးသတင်းသကောင်းလေးဝင်ငှကြတယ်ဒါပေမဲ့ကျွန်တော်ကနားလဲမလဲဘူးစိတ်လဲမဝင်စားတဲ့ခါမှာဒီဘက်ကထောင်တယ်ဒီဘက်ထွက်သွားတယ်ကျွန်တော်လာတာဟာအပြော်ပါပုံစံမျိုးနဲ့ပဲဖခင်เจ้าရောက်လာတာဖြစ်တယ်အဲ့တော့တင်တန်းစားတယ်အကျုံနေမှာတင်တန်းစားတယ်သူကကားကုန်ချင်းမွန်းနဲ့ကျွန်တော်ကရှက်လို့လက်ခုပ်တူတူပဲတီးတယ်လက်ခုပ်ကျဲကြီးလည်းမတီးရဘူးရှက်တယ်ကြောက်တယ်အားနဲ့တရှင်သောဝိညာဉ်တော်အကြောင်းလေးသင်တယ်တရှင်သောဝိညာဉ်တော်အကြောင်းလေးသင်တဲ့အခါကျွန်တော်စိတ်ဝင်စားဘူးအော်သူတွေကတချို့တွေကငိုတယ်တချို့ကအာရပါပြောရှင်ကြတယ်ကျွန်တော်လို့ကျွန်တော်မှကျွန်တော်အမေသိရင်တော့လို့ကျွန်တော်ကမငိုဘူးလို့ကျွန်တော်ကအဲ့လိုနေမဖြစ်ဘူးဆိုမောင်လေးတဲ့အဲ့လိုနေမပြောရဘူးတကယ်တန်ရှင်းသောဝိညာဉ်တော်ဖျားတို့ထိလာရင်နေမနေနိုင်ဘူးလို့ပြောတဲ့အခါမှာတရက်ကြတော့ကျွန်တော်တင်းတန်းတတရက်ရက်မှာစိတ်ထဲမှာဝမ်းနေတယ်လို့လို့ကြွေကွဲတယ်လို့ဘလို့လည်းမရခံစားရခတ်တယ်ကျွန်တော်ပြောပြတော့ဩမကြီးအဲ့လိုပဲဟုတ်လားနေအဲ့လိုမျိုးခံစားလားလို့ကျွန်တော်မေးတယ်အေးအဲ့ဒါကဖျားတို့ထိချင်းနဲ့ဖြစ်တယ်ဖျားတို့ထိတာဖြစ်တယ်ဆိုတော့အဲ့လိုမျိုးပြောတယ်အဲ့လိုမျိုးပြောရလဲကျွန်တော်ကစိတ်ထဲမှာဘလို့မှမရှိဘူးအားနဲ့နှစ်ချင်းခံဖို့တဲ့နောက်ဆုံးရမှာနံပါတ်စင်းတောင်းတယ်ကျွန်တော်ကနံပါတ်စင်းပေးလိုက်တယ်နှစ်ချင်းခံလိုက်တယ်နှစ်ချင်းခံရတဲ့ခါမှာကျွန်တော်ဘာသာဝင်တယောက်ဖြစ်သွားတယ်ကိုစားတယ်ဆလိတောက်တယ်လူသိမဖြစ်ဘဲနဲ့ဘာသာဝင်တစ်ပဲဖြစ်လာတဲ့ခါမှာအဲ့တိုင်းပဲကျွန်တော်ယက်တည်တယ်အဲ့တော့ဖခင်เจ้าကနေကျွန်တော်ကျမ်းစာအုပ်တော်ပေးတယ်ကိုမျိုးရေးတဲ့ဓမ္မသစ်ကိုရှာဖတ်တော့ဆိုပြီးကျွန်တော်ဓမ္မသစ်လေးပြပါတယ်ဓမ္မသစ်ပြတဲ့ခါမှာလဲဒီစာအုပ်နဲ့ကိုကမရင်နေဘူးမင်းကြီးနဲ့ကမှအဆောင်ရတဲ့ခါမှာဓမ္မသစ်ကိုရှာတယ်ရှားတဲ့ခါမှာဓမ္မသစ်မတွေ့ဘူးဆိုတော့ကျွန်တော်ခေါင်းအောင်မထားရိုက်တယ်။စမ်းစာလည်းနားမလဲဘူး။စမ်းစာလည်းမဖတ်ဘူး။အဲ့ချိန်မှာအားနဲ့ကျွန်တော်အလုံးမှာပုံမှန်မနေမဲ့ပြန်လဲပြန်လုပ်တယ်။
တနေ့တော့ကျွန်တော်ဆရာတယောက်ကကိုမျိုးရေးစမ်းစာကြောင်တတ်မလားလို့ကျွန်တော်ပြောလာပါတယ်ဆရာကျွန်တော်ပတ်သက်မရှိဘူးမျက်လုံးလည်းမကောင်းဘူးကျွန်တော်စာကြည့်လို့လည်းမကောင်းဘူးလို့ပြောပါတယ်အားနဲ့ဆရာကကျွန်တော်ဘာမှဆက်မပြောဘူးအဲ့တော့ကျွန်တော်လည်းကျွန်တော်အလုပ်နေတဲ့ပြန်လုပ်တယ်ကုံဆောင်ကုံမာဆိုင်ဆိုတော့အရင်ပင်ပန်းတယ်အာတန်နေဗီလာမီထက်အရင်ပင်ပန်းတယ်အားနဲ့ငါအလုပ်ကြောင်းရင်ကောင်းပါပဲဆိုတော့ကျွန်တော်ရဲ့မိတ်ဆွေတောင်အလုပ်ရှာခိုင်းတယ်အလုပ်ရှာခိုင်းမှာအလုပ်တလို့ရတယ်အဲ့လိုကပါလဲဆိုရင်ဆက်ပြဆက်ယုံဆက်ပြဆက်ယုံမှာဆက်ပြကြညာလိုက်ဖျက်ရမယ်ဆိုတော့ကျွန်တော်ဆိုင်တဲ့စည်းနဲ့ဖျက်ပါတယ်အချိန်မှာကျွန်တော်ကိုစားတယ်လဲဆက်လေးတောက်တယ်အရက်တောက်တယ်အားနဲ့ကျွန်တော်သွားတယ်ဘာမှအပြတ်မှာကျွန်တော်ဖျားကြောင်ဝင်ပါတယ်ကိုတင်ရဘူးစားပြီးတော့ကိုလေးဝါပြီးဖျားကြောင်ဝင်သွားတဲ့ခါမှာကျွန်တော်ဆရာကကိုမျိုးကိုဘာကြောင်စားတာလဲဆရာကျွန်တော်ကိုစားတာပြင်းလို့စားတာပါဆရာအဲ့ကိုစားတာအပြင်းပြေသလားလို့ကျွန်တော်မေးတယ်မပြေဘူးဆရာအဲ့ဒါနဲ့ပဲကျွန်တော်တဲ့အကြောင်းအရာတွေပြောပြီးကျွန်တော်ပြန်တယ်တဲ့ကလမ်းမှာစဉ်းစားတယ်ဟောသူတို့ခရီးရန်ဖျားကိုမစားရပါလားဆိုတော့ကျွန်တော်ရဲ့နှလုံးသားထဲမှာဖျားသခင်ဝင်ရောက်လာတဲ့အခါမှာကျွန်တော်နောက်နေ့ကိုမစားတော့ပါဘူးပြတ်သွားတယ်ကိုပြတ်သွားတယ်ဖျားသခင်ရှိတယ်ကိုရဲ့နှလုံးသားထဲမှာရှိလာတဲ့အခါမှာကျွန်တော်မစားဖြစ်တော့ဘူးအဲ့တော့လည်းပဲကျွန်တော်အလုပ်ကိုပုံမှန်လုပ်တဲ့တနေ့တဲ့အခါမှာဖျားသခင်ကသူ့ရဲ့နှုတ်ကပတ်တော်တွေသူ့ရဲ့ဤရမှာနားလေမှုတွေဘာဖြစ်လဲဆိုရင်ကျွန်တော်အလုပ်ပြုတ်ခွင့်ပေးလိုက်တယ်အလုပ်ပြုတ်တဲ့အခါမှာကျွန်တော်ဘလို့တရားအလုပ်ပြုတ်သွားလဲဆိုရင်သူ့လင်မယားတွေစကားများတယ်ညာတဲ့အခါမှာအလုပ်ကဒီလုံးဆက်မလုပ်တော့ဘူးဆိုပြောတော့အခါမှာကျွန်တော်ကနေစရာလည်းမရှိဘူးစားစရာလည်းမရှိတော့ဘူးအဲ့တော့ခလုတ်ဒီမှာအမိတာဒုက္ခရောက်မှာဖျားတာဆိုတဲ့အတိုင်းပဲဩအဲ့တော့ဆိုရင်တော့အဖေအကြောင်းအလူတွေအကူပြီးတော့ဖះအကြောင်းအလူတွေသွားပြောမယ်ဆိုလို့ကျွန်တော်ဖះအကြောင်းအကိုသွားခဲ့ပါတယ်ဖះအကြောင်းသွားတဲ့ခါမှာကိုမျိုးရေးဘာလုပ်လဲလို့ပြောပါတယ်ဘာလုပ်လဲပြောတဲ့ခါမှာကျွန်တော်ကအလုပ်ပြုတ်တယ်အလုပ်မရှိဘူးနေစာမရှိလို့ပြောရင်ရှက်လို့မပြောဘဲနဲ့ဆရာကျွန်တော်ဒီလိုပဲပေါ့ဆိုပြောတဲ့ခါမှာကိုမျိုးချမ်းသာကြောင်တတ်မလားလို့ဆိုနောက်တစ်ခါဆရာကပြောပါတယ်ဆရာကျွန်တော်မျက်လုံးမကောင်းဘူးမျက်လုံးရမ်းအားနေတယ်စာကြည့်လို့လည်းမရဘူးမကောင်းဘူးပတ်စံလည်းမရှိဘူးသူများတော့ရင်လည်းတုံးချင်တယ်ဆရာကျွန်တော်ဟိုကျွန်တော်ပြောကျွန်တော်ကပြောလိုက်တဲ့အခါမှာဆက်ကဘာပြောလဲဆိုရင်ကိုမျိုးတဲ့နွားအနီရာမျက်စိမ်းစားတယ်နှုတ်ဖြူထွက်တယ်ဒီသုံးခုဒီမှနွားလို့တောက်ရမယ်ဆိုရင်ကိုမျိုးနွားလို့တောက်ဆရာမရှိဘူးနွားလို့မတောက်ရဘူးလူဆိုတာပြည့်စုံမှအလုပ်လုပ်မယ်ဆိုရင်မပြည့်စုံနိုင်ဘူးဆိုကျွန်တော်ပြောတယ်အဲ့နဲ့ကျွန်တော်စဉ်းစားတယ်ခုလောလောဆယ်ကိုယ့်ရဲ့ပြဿနာကိုဖြေရှင်းဖို့အတွက်ဘာလဲဆိုရင်ကျန်တဲ့ကြောင့်တက်လိုက်ရင်နေကြရမယ်လောလောဆယ်စားကြရမယ်နံပါတ်2ချက်ကဖျားသခင်ရဲ့တမန်ကျမ်းစာတွေကိုနည်းနည်းနားလည်မယ်ဆိုတော့ကျွန်တော်လက်ခံတယ်ဆရာအဲ့ဒါဆိုကျွန်တော်တက်မယ်ဆိုတော့လက်ခံလိုက်တယ်ကျန်တဲ့ကြောင့်တက်ဖို့ကနေကြရဖို့စားကြရဖို့ပြီးရင်ဖျားရဲ့နှုတ်ကတော့နားလည်ဖို့ပြီးရင်ကိုယ့်လုပ်ကိုပြန်လုပ်မယ်ဆိုရအစိမ့်နဲ့ပဲကျွန်တော်ကျန်တဲ့ကြောင့်တက်ဖို့လက်ခံလိုက်ပါတယ်အဲ့တော့ကျန်တဲ့ကြောင့်သွားတယ်ကျန်တဲ့ကြောင့်တက်တဲ့ကဖောင်ဖြည့်တဲ့ခါမှာယူပါရုံမေးပါတယ်ယူပါရောဘာရှိတလဲဘယ်တော့မှစိတ်ကူးမရင်မိဘူးဘယ်တော့မှလည်းစိတ်ထဲမှာမထားမိတဲ့အရာကဘာလဲဆိုရင်မိဘမဲ့ကလေးသာသနာဖြစ်တယ်မိဘမဲ့ကျွန်တော်ကိုဘုရားသခင်ကဖြစ်စေခြင်းနဲ့လမ်းကြောင်းကိုကျွန်တော်ကိုတင်ပေးတဲ့ခါမှာမိဘမဲ့ဖြစ်ပါတယ်မိဘမဲ့လုံမဲ့ဟုတ်ပြီချင်းမွန်းချင်းပို့ပို့ချင်းရောလို့ပြောတဲ့ခါမှာချင်းမွန်းချင်းကဘာမှမသိဘူးပို့ပို့ချင်းကဘာလည်းမသိဘူး music ကကီတာ6ချိုးချီတယ်ဘေဥစာဘာတွေမှမသိတဲ့သူကချင်းမွန်ချင်းဆိုပြီးတော့ကျွန်တော်လက်ခံတယ်ပြောပါတယ်အားနဲ့ကျွန်တော်ကျန်းသာကြောင်တတ်တယ်ပထမတစ်လလောက်မှာအရန်ပြန်ကျင်တယ်စီကရအရန်ချက်တယ်မနေနိုင်ဘူးကျွန်တော်ခက်ခဲမျိုးစုံနဲ့ကျွန်တော်ကျန်းသာကြောင်တတ်ခဲ့တယ်သူများတွေလှုပ်ရင်လည်းကိုကစုခံရတယ်ကိုမလှုပ်ဘဲနဲ့လည်းစုခံရတယ်ဆိုတော့အရန်ဒေါသထွက်တယ်ငါပတ်စံငါဆိုရင်ငါဒီเจ้าကိုမတတ်ဘူးပြန်သွားပြီအော်တူတော်ညာလဲဆရာကငါ့ကိုကျွန်တော်ကိုအပ်ပေးတယ်ဆိုင်မျက်နှာကိုထောက်တဲ့အနေနဲ့အဆုံးတိုင်အောင်တတ်မယ်အဲ့လိုလုပ်သွားရင်ဆောက်ကိုမယုံကြည်တော့ဘူးဆရာကိုအမေနောက်တောင်းသားတွေကိုလက်မခံတော့ဘူးဆိုတော့ကျွန်တော်ကအဲ့လိုအတွင်းနဲ့အဆုံးတိုင်အောင်တတ်ဖို့ဆုံးဖြတ်လိုက်ပါတယ်နှစ်လသုံးလနဲ့မြောက်မှာဘုရားသခင်မြေတားတော်တွေခံစားလာတယ်ဆရာသမားတွေရဲ့မြေတားတွေခံစားလာတယ်ဘုရားနှုတ်ကိုတော့နားလဲခမှာကျွန်တော်အယံပျော်မွေ့လာတာဖြစ်တယ်အဲ့တော့ចောင်းကိုလည်းမစင်းကျင်တော့ဘူးចောင်းစင်းရမှောက်လည်းကြောက်လာတယ်ပေါ့နော်အဲ့ချိန်မှာလည်းနေစရာကလည်းမရှိသေးဘူးចောင်းစင်းဖို့
မှာနောက်ဒုထန်းနဲ့ပြန်တက်တယ်ဒုထန်းနဲ့ပြန်တက်တဲ့ခါမှာလဲဘုရားသခင်ကကျွန်တော်ကိုရွေးကောက်ထားတာဖြစ်တဲ့အတွက်ဘုရားသခင်အကောင်းဆုံးလမ်းနီလနဲ့ကျွန်တော်ကိုပြင်ဆင်ပေးတယ်တောင်းဆင်းခံနေမှာကျွန်တော်ဘုရားဆိုတော့ဘုရားသခင်ကျွန်တော်ကဒီမှာလူမျိုးဖြစ်တယ်ဘုရားဘာသာနဲ့တောင်းလိုက်လာတာဖြစ်တဲ့အတွက်ကျွန်တော်ဗမာလူမျိုးတွေကိုကယ်တင်ခြင်းဟောခြင်းနဲ့ဇမဲသိန်းကိုသွားခြင်းနဲ့ကိုတော့ကျွန်တော်ပတ်စံသသိန်းလိုအပ်ပါတယ်တလင်းလာနေတရရနေဖြစ်ပါလေဆိုကျွန်တော်အတိကျတောင်းတဲ့ခါမှာဖခင်သခင်ကအတိကျတောင်းရင်အတိကျပေးတဲ့ဖခင်ဖြစ်တယ်အချိန်တိုင်းပြင်ဆင်ပေးတဲ့ဖခင်ဖြစ်တာဖခင်သခင်ရဲ့ကောင်းမြတ်ခြင်းတွေကိုနားလည်လာတယ်တကယ်ခေါ်ရထူးတဲ့ဖခင်ဖြစ်ချောင်းကိုဖခင်သခင်နမိတ်လက္ခဏာတွေကျွန်တော်သိလာတာဖြစ်တယ်အဲဒီမှာဖခင်သခင်ကိုတာကြီးစာငတ်တက်တက်လာတယ်တန်ငယ်လာတယ်ကျန်တာတွေဖတ်လာတာဖြစ်တယ်။ကိုကကိုအကျင့်စီနဲ့ကိုသွားတဲ့ခါမှာရမ်းခက်ခဲတဲ့နေစာလည်းမရှိဘူး။ပါရပစံလည်းကုန်ကန်နေပြီဆိုတော့ရန်ကုန်ပြန်တက်တယ်။ရန်ကုန်မှာအလုရှာတယ်အဆင်မပြေဘူး။ခဏပဲရတယ်။ရိုက်ကောသွားတယ်ရိုက်ကောမှာလည်းအခက်အခဲမျိုးစုံနဲ့ကြုံတွေ့ရတယ်။မွန်လင်းတိုင်းမှာသွားတယ်။မွန်လင်းတိုင်းမှာ3လလောက်ကြာပြီးတော့ရရပစံလေးနဲ့ကျွန်တော်ကလေးတန်နာလာရှုပ်ပြန်ပြီးစားခဲ့ပါတယ်။ဖျားသခင်ကသူ့ရဲ့အမှုတော်မြတ်မှာပါဝင်အစီခံမှုနဲ့နီလန်းပေါင်းတို့နဲ့ကျွန်တော်ဆွဲခေါ်ခဲ့ပါတယ်ဆွဲခေါ်တဲ့ခါမှာ2018 6လပိုင်းမှာကျွန်တော်ကရီးတန်နာစတင်ခဲ့ပါတယ်စတင်နေအသင်းတော်အကဘေချက်မှာကျွန်တော်အမှုတော်ဆောင်နေအားနဲ့ကျွန်တော် 2019 5လပိုင်းမှာရန်ကုန် GDP မှာနီပြတန်တန်တက်ရောက်ပြီးတော့အမှုတော်နှမပါဝင်နေ2019 10လပိုင်းမှာဖျားသခင်တင်ပေးတဲ့တပူအိမ်အောင်ကြပြီးတော့ကျွန်တော်လက်ရှိရန်ကုန်တောင်ပိုင်းခရိုင်တခုလက်ရှိမှုတော်ဆောင်ရွက်နေတာဖြစ်တဲ့ကလေးသာသနာစနေစကူးနဲ့စတင်နေပါတယ်ဖျားသခင်အမှုတော်မြတ်ထဲမှာတစ္ဆာရှိသွားနဲ့ဖျားရဲ့ကောင်းမြတ်ခြင်းတွေကိုလိုက်လံပြီးတော့ဧဝံဂေလိသတင်းစကားကိုလည်းလိုက်လံဝင်ငှနေတာဖြစ်ပါတယ်အဲ့တော့ဒီနေ့ကလေးသာသနာလုပ်ငန်းမှာဆိုရင်ကျွန်တော်တို့ကတော့အိမ်ငှနေတာဖြစ်တယ်အဲ့တော့အိမ်ငှနေတာဖြစ်တဲ့အတွက်ခြံမိုင်မရှိသေးဘူးအဲ့တော့ခြံဆူတောင်းတယ်ခြံတေကပေါ့နော်ဘုရားသခင်ရှင်မှာခြံတေကတောင်းတယ်တောင်းမတက်နိုင်တဲ့သူတွေတောင်းတက်ဖို့ခက်ခဲဖြစ်တဲ့သူတွေမိဘမဲ့တွေကိုပြည့်စုံဆောင်ရှောက်ဖို့အတွက်ဒီခြံကိုတောင်းရခြင်းဖြစ်တယ်ဆူတောင်းတာဖြစ်ပါတယ်ကျွန်တော်ရဲ့အခက်အခဲကတော့လက်ရှိမှာတော့ဒီကလေးတွေကိုပြုစုဖို့အတွက်ခြံလိုအပ်နေတာဖြစ်တယ်။ငားထားတဲ့အိမ်ကကျင်းတဲ့အတွက်အဆင်မပြေဘူးအဆင်မပြေတဲ့ခါမှာရှိတဲ့အရာလေးတွေလှုပ်ဆောင်နေတာဖြစ်တယ်။အော်ဖျားသခင်ရဲ့ကျေးဇူးပြုခြင်းအမှုအပြည့်ကျွန်တော်မပြောင်းလဲခင်မှာစမ်းစာအရင်ကတ်ကြည့်ရတယ်ခေါင်းတွေတုံတယ်။ဒါပေမဲ့ဖျားသခင်ကတကယ်ကြမ်းမာခြင်းပေးတဲ့ဖျားဖြစ်တဲ့အခါမှာကျွန်တော်ကမျက်စိကအရင်နဲ့စာတော့နှစ်ပါလာတယ်ကျမ်းစာကိုလည်းကြိုးစားပြီးဖတ်ရတဲ့အခါမှာဘုရားသခင်ကအကောင်းဆုံးပြင်ဆင်ပေးတယ်။အရင်ကတနားလောက်ကြည့်ရအရန်ဇတော်တက်တယ်ဆိုရင်အခုကျမ်းစာကိုကြိုးစားပြီးဖတ်နိုင်တယ်။ဘုရားသခင်ရဲ့ကြီးစုတော်ကြောင့်ဘုရားသခင်ကြမ်းမာခြင်းကြောင့်ဘုရားသခင်ရဲ့နမိတ်လက္ခဏာကြောင့်ဖြစ်တယ်ဆိုတဲ့အရာလေးကိုသတိခံနေတာဖြစ်တယ်။အရောက်စီတိုင်းပေါ်မှာဘုရားရှင်ကောင်းကြီးပြပါစေ။